绝对 for you。အားလုံးမင်္ဂလာပါရှင် Beauty Fox စီစဉ်ကနေပြီးတော့ကြိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စပင်းလေးရန်ကျွတ်နေခြင်းကိုတက်လာသားစီမယ်အစားအသောက်၅မျိုးကြောင့်ပြပြပေးတော့မှာပါတင်းတကြသည်များဗီတာမင် B ပြည့်ဝပါတဲ့အစားအသောက်တစ်ခုပါဗီတာမင် B7 တို့တည်ကြရဲ့ဘာလို့တင်ရတော့ဆန္ဒကိုကျန်းမာစေပါရဲ့နော်စပင်းကြိုချင်းတွေကိုတက်လာစေပြီးတော့ဆန္ဒရှင်သန်မှုကိုအထောက်ပံ့ပေးပါတယ်နှစ်ဥများမလေးဆန္ဒကိုတန်ဆန်းစေတဲ့အပြင်လက်သေးချီသေးတွေကိုကောင်းမွန်စေတဲ့ဘိုင်ယွန်တစ်ပါဝင်ပါတယ်နော်။ဘိုင်ယွန်သင်းလုံလောက်စာမရှိဘူးဆိုရင်တော့7နေကျွတ်စေပါတယ်။3ဟင်းနုနယ်။ဒီလိုအစိမ်းရောင်ရဲသိမ်မှာဆိုရင်တော့ဆန္ဒတန်ဆန်းမှုအတက်လိုအပ်တယ်။ဗီတာမင် B, C, E, ပိုတက်ဆီယမ်၊ကယ်ဆီယမ်၊အိုင်ယွန်၊မက်ဂနီဆီယမ်၊အိုမီဂါ3ဖက်တီအက်ဆစ်တို့ပါဝင်ပါတယ်။4ဆယ်မွန်ဆလမုန်ငါးမှာဆိုရင်တော့ဆန္ဒရှင်သန်မှုအတွက်ပံ့ပိုးပေးတဲ့ Omega 3 Fatty Acid ပါဝင်ပါတယ်နော်။ဒါအပြင်မြားပြားလာတဲ့ Vitamin and Mineral ပါဝင်လို့စားသုံးပေးသင့်ပါတယ်။ငါးကစုံဥ။ကစုံဥဟာ Beta Carotene လို့ခေါ်တဲ့ Antioxidant တွေပါ။သင်ရဲ့ခန္ဓာကိုယ်က Beta Carotene ကနေပြီးတော့ Vitamin A တို့ပြောင်းပေးလိုက်ပါတယ်။ဒါဆန္ဒ၆တွေ့ခြင်းနဲ့ဆန္ဒမတောင့်မပြောင်းဖြစ်ခြင်းတွေကိုကာကွယ်ပေးပါတယ်။ဒီအစားအစာ၅မျိုးကိုစားသုံးပြီးခြင်းဖြင့်စပင်းလေးအရင်ကျွတ်ခြင်းကိုထိမ့်သိမ့်ပေးနိုင်တယ်လို့ Iron Glow for Hair UK ကိုနေ့စဉ်နေ့ပြီးခြင်းဖြစ်လဲစပင်းလေးမကျွတ်တော့ဘဲစမ်းမတန်းဆက်တောက်ပြနေစီမှာဖြစ်ပါအဲ့နော်ဒီဗီဒီယိုလေးနဲ့ဒီစီစဉ်လေးကိုကြည့်နေတဲ့တည်းဆိုရင်တော့ Like and Share လေးပြုလုပ်ပေးပါအောင်နော်ပြန်မိုင်းနောက်ပတ်မှာပြန်တွေ့ဆုံကြမယ်